cluster computing อ่ะ cloud computing ကို ထောက် ပံ့ ပြု စေ တဲ့ computing error တစ်ခု ဖြစ် ခဲ့ တာ ပေါ့ เนาะ သူ က တော့ ဒီ လွန် ခဲ့ တဲ့ ဒီ 20 လောက် မှာ ပေါ့ เนาะ ဒီ high performance computing system တွေ ကို ထောက် ပံ့ ပြု ဖို့ အတွက် ဖြစ် ပေါ် လာ ခဲ့ တဲ့ computing system တစ် ခု ပေါ့ เนาะ အဲ့တော့ cluster လို့ ဘာလို့ ခေါ် တာ လဲ ဆို တော့ computer တွေ ကို စု ဝေး ပြီး တော့ သူ က အလုပ် လုပ် တယ် cluster like လုပ် လုပ် ပြီး computer compute node တွေ ကနေ အဲ့ ဒီ load တွေ ကို သူ က ဟို high performance service ကို ရ အောင် ပူပေါင်းလုပ်ဆောင်ပေးတဲ့ computing system ဖြစ်လို့သူ့ကို cluster computing လို့ခေါ်တာပေါ့နော်။ အဲ့တော့သူဖြစ်ပေါ်လာတဲ့အကြောင်းရင်းကတော့ ဒီ super computer တွေကဒီကမ္ဘာမှာဆိုရင်သူ high performance computer တွေအနေနဲ့လုပ်ဆောင်တယ်ပေါ့နော်။ လုပ်တဲ့အခါမှာလည်းတကယ် scientific calculation တွေ complex calculation တွေကိုတွက်ချက်တဲ့အတွက်လုပ်ဆောင်တယ်။အဲ့တော့ super computer တွေကကမ္ဘာမှာဆိုလို့ရှိရင် ရေအတွက်အဖြစ်နည်းရပါပေါ့နော်။ အဲ့ဒါကိုလုပ်ဖို့အတွက် cost ကလည်း very expensive အလွန်ဈေးကြီးရပါ။ အဲ့ဒီအတွက်ကြောင့် အဲ့ဒီ cost ကို competitive လုပ်ဖို့အတွက် နည်းလမ်းကို စဉ်းစားရှာဖွေကြတဲ့အခါမှာ cluster computing ဆိုတာပေါ်လာတာပေါ့နော်။ တကယ်တော့ cluster computing ဆိုတာဒီ network ပေါ်မှာရှိတဲ့ computational node တွေအသားမန် computer တွေ အသားမန် server system တွေကိုပေါင်းစည်းလိုက်ပြီးတော့ဒီ parallel processing အလုပ်ကိုလုပ်နိုင်အောင်လို့ဒီ computing node တွေကိုသုံးပြုပြီးတော့ execution လုပ်တာပေါ့နော်။ အဲ့လိုလုပ်ဖို့အတွက်လုပ်တဲ့ system မျိုးအဲ့ဒါကို cluster computing လို့ခေါ်တာပေါ့နော်။အဲ့တော့ဒီပုံလေးမှာဆိုရင်ဒီ user ကသူ့ရဲ့ job တွေပေါ့ job ဆိုတာသူ့ program တွေ complex program တွေကို run ဖို့အတွက် သူကဒီ switch တွေကနေတဆင့်ပေါ့နော်။ ဒီချိတ်ဆက်ထားတဲ့ cluster node တွေစီမှာသူ အလုပ်တွေကိုခွဲပြီးလုပ်ခိုင်းတာမျိုးပေါ့နော်။ ဒါက cluster computing ရဲ့ပုံလေးဟို လုပ်သွားတဲ့ concept လေးပေါ့နော်။ အဲ့တော့ဒီဘက်ညာဘက်ကပုံကတော့ တချို့တော့ဒီ cluster computing server ကြီးတွေကဒီ processor တွေပေါ့နော်အများကြီးပေါ့ processor node ပေါင်းများစွာကိုခုလိုမျိုးဒီ cluster server တွေအနေနဲ့လုပ် back end မှာလုပ်ပေးသွားတာပေါ့နော်။ ဒါဒီ cluster computing အကြောင်းကိုရှင်းတာပြတော့အဲ့ cluster computing ကတော့ back end server ပေါ်မှာဒီ computational service တွေကိုပေးတယ်ဆိုတဲ့ concept ကိုယူပြီးတော့ cloud ကအဲ့ service တွေကို service အနေနဲ့ user တွေကိုသူကပြန်ပြီးတော့ပေးတဲ့သဘောတရား concept ကိုသူကယူလိုက်တာပေါ့နော်။ ဒါကတော့ဒီ cloud နဲ့ဆက်နွယ်ပြီးတော့ cluster computing အကြောင်းကိုရှင်းသွားတာဖြစ်ပါတယ်။ အဲ့ဒီကနေနောက်ထပ်တစ်ခုပေါ့နော်အဲ့ဒါကတော့ grid computing လို့ခေါ်ပါတယ်အဲ့တော့ grid computing ကဘာလုပ်တာလဲလို့ပြောတော့ခုနကတော့ cluster computing လို့မျိုးပဲသူကတော့ဒီတူညီတဲ့ဒီ distributed system တွေကိုပေါင်းစည်းလိုက်တာပေါ့နော်ဟိုမှာ location တွေမတူတနေရာနဲ့တနေရာဒီမှာဆို location 1 2 3 အဲ့မှာရှိတဲ့ cluster node တွေရှိရပါတယ်အဲ့ node တွေမှာဒီ grid ဆိုတဲ့စကလုံးကဘယ်ကနေဆင်းသက်လာလဲလို့ပြောရင်ဒီ မဟာတအား line လို့ခေါ်တဲ့ electronic grid ပေါ့နော်ဒီ လျှက်စစ်တအားကိုပေးတာပေါ့ လျှက်စစ်တအားဆိုတာတနေရာကနေ လျှက်စစ်တအားကိုထုတ်လုပ်တယ် နောက်အဲ့ဒီ grid line တွေပေါ်မှာတအားကိုဟိုဖြန့်ချီလိုက်တယ် အဲ့ဒီခါမှာ grid ဒီသုံးပြတဲ့လျှက်စစ်တအားသုံးတဲ့လူတွေကဒီ grid system ကနေပြီးတော့ လျှက်စစ်တအားကိုသုံးယူပြီးမိမိတို့လိုအပ်တဲ့ပုံစံကိုသုံးချသွားတယ် အဲ့ဒီအိုင်ဒီယာကိုသူယူလိုက်တယ် computing service computing power တွေကိုတနေရာကနေထုတ်လွှင့်ပေးလိုက်တယ်ပေါ့နော် အဲ့ထုတ်လွှင့်ပေးလိုက်တဲ့ဟာတွေကဘယ်နေရာဆိုတာသူကသိစရာမလိုဘူးအဲ့မှာ location တွေမှာရှိတယ်ဒီ cluster server တွေ parallel processing တွေကနေလုပ်ပေးလိုက်တယ်လုပ်ပေးပြီးတော့မှသူအဲ့တော့ grid ကတော့ဘယ်လိုအတွက်သုံးလဲဆိုတော့ဒီ scientific calculation တွေ complex calculation တွေအတွက်လုပ်တဲ့ system တစ်ခုဖြစ်လာအဲ့ဒါဒီ 2000ကနေ 2005 လောက်မှာအလွန်ပဲဒီသုံးဝင်ခေတ်စားခဲ့တဲ့ computing system တခုဖြစ်တယ်ပေါ့နော်။ ဒါကိုတော့ grid computing လို့ခေါ်ပါတယ်။ နောက်တစ်ခုကတော့ edge computing အခုချိန်မှာတော့ edge computing ဆိုတာလဲဒါခေတ်စားလာတဲ့ နည်းပညာအသစ်တခုပေါ့နော်။ သူကတော့ဘယ်လိုကွာခြားလဲဆိုတော့ သူကတကယ်တော့ cloud computing system ကြီးခုနကတော့ပြောသလို data center တွေကနေပြီးတော့ဒီ cloud service တွေကိုပေးတယ်။ ဒါပေမဲ့အခုချိန်မှာခုနကတော့ရှေ့မှာသင်ခဲ့တဲ့ ubiquitous computing လို့ပေါ့နော်။ အဲ့ဒီမှာသူ IoT လို့ခေါ်တဲ့ Internet of Thing ပေါ့နော်။ဒီ sensor technology တွေဒီ small device တွေကနေတဆင့်ဒီ IoT service အဲ့ small device တွေမှာဆို processing power လေးကနည်းတယ်။အဲ့ဒီ IoT system တွေကသူတို့အလုပ်လုပ်ဖို့အတွက်သူ Java ကနေပြီးတော့သူ edge ပေါ့နော်။ဒီ edge computing ရဲ့သဘောကကြတော့သူ တချို့အစိတ်ပိုင်းတွေကဒီ small node အချင်းချင်းကို communicate လုပ်ရတာမျိုးရှိတယ် one to one communication လုပ်ရတယ်အဲ့ service မျိုးတွေပါတယ်နောက်တစ်ခုကကြတော့သူကသူ့ထဲမှာကကြတော့သူ storage capacity processing capacity ကနည်းတာပေါ့နော်ဒီ sensor လေးမှာပဲဒီ node လေးတွေကလုပ်တယ်ဆိုရင် IoT device လေးတွေကနေသူတို့ရဲ့ data တွေကိုသွားသိမ်းတဲ့နေရာရှိတယ် data catching လုပ်တာတို့ data buffering error မျိုးနောက်ပြီး data optimization သူလိုချင်တဲ့ data optimize လုပ်တဲ့အပိုင်းတွေပေါ့နော်နောက်တစ်ခုကကြတော့သူကအဲ့ဒီ IoT device တွေကနေပေးလိုက်တဲ့ဟာတွေက real time data တွေရှိရအဲ့တော့အဲ့ real time data တွေမှာသူ data ကို analytic ပြန်လုပ်ပေးတဲ့ service တွေရှိအဲ့တော့ edge computing ကအဲ့ဒီအလုပ်ကိုသူကလုပ်ပေးသွားတာပေါ့နော်တနည်းအားဖြင့်တော့
the IoT device တွေ ਨੇ cloud ကြားမှာ ဒီ edge computing က तू end point service ကို လုပ်ပေးတဲ့အတွက်ပေါ့နော် तू edge computing လို့ ခေါ်တယ် ဒါကတော့ edge computing အကြောင်းကို ရှင်းသွားတာဖြစ်ပါတယ် အဲ့တော့ခုနက ပြောပြသွားတဲ့ ဒီ computing system တွေ အားလုံးက ဘာကို focus လုပ်သွားလဲ ဆိုတော့ resource sharing resource ဆိုတာက သူတို့ရဲ့ processing power processor တွေ memory တွေ ပေါ့နော် storage တွေ အဲ့တွေကို သူက resource လို့ ခေါ် အဲ့တော့ resource sharing ဆိုတဲ့ အဓိပ္ပာယ် ဒီ distributed system မှာ ဆိုတော့ သူက အဲ့ဒီ အဓိက အလုပ် ဖြစ်တာ ပေါ့နော် သူက သူ့မှာ remote မှာ ရှိတဲ့ computer တွေ ဒီ အဲ့ဒီ computer တွေ အများကြီးက နေပြီးတော့ ဒီ distributed system မှာ ရှိတဲ့ resource တွေကို share လုပ်သုံးတာက distributed system ရဲ့ အဓိက အနှစ်သာရ တစ်ခုလို့ ပြောလို့ရတာ နော် အဲ့တော့ distributed system သူ share တဲ့အားတွေက ဒီ hardware device တွေကို share တာမျိုးလည်းရှိတယ် software components တွေကို share တာမျိုးလည်းရှိတယ် နော် data တွေပေါ့ နော် စုဆောင်းရရှိတဲ့ data တွေ service တွေကို share ပေးတာမျိုးလည်းရှိတယ် အဲ့ဒါက resource sharing ရဲ့ ဒီအဓိကကတော့ hardware software data တွေကို share တာပေါ့ နော် အဲ့တော့ hardware resource တွေကတော့ ဘယ်လိုမျိုး share လို့ရလဲဆိုတော့ disk storage ပေါ့ နော် disk storage တွေကို share သုံးလို့ရတယ် printer တွေကို share လုပ်ပြီးသုံးလို့ရတယ် ပေါ့ နော် အဲ့တော့ အဲ့လို share လုပ်သုံးတဲ့အတွက်ကြောင့် သူက ဟို cost ကိုလည်း သူက short ချနိုင်တာ ပေါ့ နော် အဲ့တော့ data ကို share လုပ်သုံးတဲ့အခါမှာတော့ သူက data exchange လုပ်နိုင်တာ ပေါ့ နော် information exchange အတွက်ကို သူက အထောက်ပံ့ပြုတာမျိုးဖြစ်တာ ပေါ့ နော် အဲ့တော့ ဒီ resource sharing နဲ့ပတ်သက်ပြီးတော့ သူက ဘာတွေ share လုပ်နိုင်လဲဆိုတော့ ဒီ table လေးမှာပြထားတာ ပေါ့ နော် hardware မှာဆိုရင် သူက disk တွေမကမနဲ့ CPU လို့ခေါ်တဲ့ processor ကို share လုပ်နိုင်တယ် memory storage တွေကို share လုပ်နိုင်တယ် cache တွေကို share လုပ်နိုင်တယ် ဒီ network ရဲ့ bandwidth capacity တွေကိုလည်း သူက share လုပ်နိုင်တယ် အဲ့တော့ software data အနေနဲ့ဆိုရင်တော့ ဘာတွေ share လုပ်နိုင်လဲဆိုတော့ distributed system internet ပေါ်မှာပဲတော့ web page တွေကို share လုပ်နိုင်တယ် အားလုံးကအဲ့ web page တွေ wind ပြီးသုံးလို့ရတယ် wind ကြည့်လို့ရတယ်ပေါ့နော် သူကတော့ read only ပေါ့ နောက်တစ်ခုက file နေရှိရယ် အဲ့တော့ file နေဆိုခု တစ်ခါလေးမှာလဲ internet မှာ ebook လိုမျိုးဆိုလဲ file နေပဲ တစ်ခါလေးတိုင်းလဲ အချင်းချင်းကိုပဲဒီ file နေပေါ့နော် pdf file အစားရှိစပါ အဲ့လို file sharing လုပ်ပေးတဲ့ file server တွေကို share လုပ်သုံးလို့ရတယ် တစ်ခါလေးကြောက်လို့ရှိရင် database တွေကိုလဲ share လုပ်သုံးနိုင်တယ် နော် ဒါကတော့ resource sharing နဲ့ distributed system ရဲ့ resource sharing မှာ လုပ်နိုင်တဲ့ ဒီ resource type တွေ အကြောင်းကို ဒီ table လေးက ဖော်ပြထားတာ ဖြစ်ပါတယ် အဲ့တော့ distributed system မှာ तू က system တစ်ခု ရှိတယ် ပေါ့နော် အဲ့ဒါကို ဘာလို့ ခေါ်လဲဆိုတော့ CSCW လို့ ခေါ်တယ် အရှေ့ကတော့ computer supported cooperative wharf အဲ့တော့ internet distributed system တွေကို သုံးပြီးတော့ သူတွေက နေရာ မတူတဲ့ နေရာ တွေ ကနေ ပူးပေါင်း လုပ်ဆောင်တဲ့ အလုပ် တွေကို လုပ်တယ် CSCW ပေါ့နော် သူ့ တနည်းအားဖြင့် သူတို့ group ware တွေ လို့ လဲ ခေါ်တယ် အဲ့တော့ အဲ့ group ware တွေ ကအခု ဆိုလို့ရှိရင် သူက ဒီ covid ဖြစ်တဲ့ အခါမှာ location တနည်းအား စီ ကနေ ပြီးတော့ အလုပ် တွေ wind လုပ်ကြတယ် ပေါ့နော် ကိုယ့် ရန် နေ ကို လုပ်တယ် နောက် နိုင်ငံ မတူတဲ့ နေရာ တွေ ကနေ လုပ်တာ မျိုး လဲ ရှိတယ် မြို့ မတူတဲ့ နေရာ တွေ ကနေ လုပ် ဒါပေမဲ့ အဲ့လို လုပ် တဲ့ အခါမှာ သူက group ware ဆိုတဲ့ system ကို သုံးတာ ပေါ့နော် group ware ဆိုတာ သူက system တစ်ခု ဖြစ် အဲ့ group ware မှာ သူက ဘာတွေ ပေး လဲ ဆိုတော့ တယောက် နဲ့ တယောက် ကို discussion လုပ်နိုင်တဲ့ discussion forum ပေါ့ ခုနလို check box နဲ့ forum လုပ်တဲ့အမျိုးရှိသလို the interactive video နဲ့ the live ဟို discussion တွေ လုပ်လို့ရတယ် နောက်တစ်ခုက တယောက် နဲ့ တယောက် ကို ဘာတွေ share လုပ်ရလဲဆိုတော့ ခုနကတော့ ပြောတဲ့ ဒီ file တွေ share လုပ်ဖို့ဆိုဟို document repository တွေပေါ့နော် ဒီ လုပ်ငန်းတွေနဲ့ သက်ဆိုင်တဲ့ document တွေရဲ့ repository တွေကို လည်း အဲ့မှာ ဒီ group ware မှာ service အနေနဲ့ သူက ပေးထားတာ ပေါ့နော် အဲ့တော့ CSCW ကို သုံးပြီးတော့ လူတွေက အလုပ် တွေကို ပူးပေါင်း လုပ်ဆောင်ကြတယ် အဲ့ဒီလို လုပ်ဆောင်နိုင်ဖို့ အတွက် ပံ့ပိုးပေးတဲ့ system ကိုတော့ group ware လို့ခေါ်တယ် တနည်းအားဖြင့် group ware ဆိုတာ CSCW ဖြစ်တယ် ပေါ့နော် အဲ့တော့ ဘယ်သူတွေ လုပ်ဆောင်လဲဆိုတော့ scientist တွေ ချင်းချင်း သုတေသန လုပ်တဲ့ ကိစ္စ မျိုးတွေ နောက် academic ပေါ့နော် academic ဆိုတာ ဒီ ကုလသမဂ္ဂ သင်ကြားရေး ကိစ္စ မျိုးတွေ ပေါ့နော် ဒီ management ပေါ့နော် တခြားတော်တော်များများ information system တွေအတွက်ကိုလည်းဒီ group ware တွေသုံးပြီးတော့လုပ်ဆောင်နေရှိပါတယ်